မင်္ဂလာပါကုလူတို့အခုကျွန်တော်တင်ဆက်ပေးမှာကတော့စာရေးဆရာအကြည်တော်ရဲ့တခိုးဆိုတဲ့ဝတ္ထုအပိုင်း19ပဲဖြစ်ပါတယ်။နားဆင်အားပေးကြပါဦး။တပင်လွှမ်းနဲ့ရေလွှဲကြီးကြားတော်တန်းကိုငပိန်ရောက်လာတယ်။အပြင်မှာတော့လရောင်ကတိမ်ဖုံးလို့မလင်းနိုင်တော့ဒေါ်တန်းလေးကပူပြီးအမှောင်ကျနေတာပေါ့။ရံဖန်ရံခါဖျားသွားတဲ့သူတွေရဲ့အတန်ကိုကြားရတယ်။ငပိန်ကတော့ဒေါ်တန်းလေးရဲ့အမှောင်ဆုံးနေရာကလေးမှာဝုတ်နေ။ခုချိန်မှာငပိန်ဘာမှစိတ်မဝင်စားနိုင်တော့ဘူး။သူ့စိတ်ထဲမှာလှမေးမှလှမီပဲ။မကြခင်မှာလှမီတယောက်စူဘူးလေးပိုက်အထုပ်ကလေးဆွဲပြီးရောက်လာမယ်။အဲ့ဒီတော့ကြာရင်သူလှမီလက်ကလေးဆွဲပြီးဒီနယ်နဲ့ဝေးတဲ့နေရာတစ်ခုကိုခြေဆန့်ကြမယ်။လှမီရဲ့စူဘူးထဲမှာပါတဲ့ငွေနဲ့အရင်တဲပြီးအလုတ်တစ်ခုကိုရှာမယ်ပြီးရင်သူအလုတ်တွေကိုရိုးရိုးသားသားကြိုးကြိုးဆဆနဲ့လုပ်မယ်သားသမီးတွေမွေးပြီးဘဝကိုသာသာရရာပဲနေထိုင်သွားတော့မယ်လို့သူဆုံးဖြတ်ထားတယ်ငပိသူ့အတွေးနဲ့သူကြည်နူးနေတယ်လမ်းမဘဝလူသင်ကြားတိုင်းလှမေများလားဆိုပြီးထားကြည့်ရတာအမောင်တို့ကပဝန်းကျင်ကိုကြီးစိုးနေပါပြီလာပြညာဆိုတော့ညာလာမင်းကိုတိမ်ဖုံးနေလို့ဘယ်နေရာမှမလင်းဘူးငပိအမောင်ထဲမှာကြိတ်ပျော်နေတယ်မကြခင်လာမီဒီတော်တန်းလေးကိုလှမ်းဝင်လာတော့မှာကိုလာမီသာရောက်လို့ကတော့သူလက်ဆွဲပြီးတန်းပြေးသွားမှာသူစောင့်မြုံနေတော့နှစ်ယောက်ထဲလာတဲ့ခြေတံမျိုးမဟုတ်ဘူးအုပ်စုဖွဲ့လာတဲ့ခြေတံမျိုးငပိသိတယ်လမ်းပေါ်မှာမဟုတ်ဘူးတော်တူပြီးလာကြတာထူးဆန်းပြီဆိုတာသိတာနဲ့ငပိသစ်ပင်ခြေရင်ဝတ်ချလိုက်ပြီးနားဆွင့်လိုက်တယ်ကြားရတဲ့အတန်ခမရသေးကြပါရဲ့နော်မသေးကြရင်ကျုပ်တို့တခါတည်းဂိကုံမှာဟာသေးကြပါရဲ့ကွာကျုပ်ကိုယ်တိုင်ရောက်ခဲ့တာစိတ်သာချတကယ်အချီကြီးဖြစ်စေရမယ်ငပိအန်အားသိမ်သွားတယ်ဒီစကားတန်ကို तू ကြားဘူးတယ်လို့ပဲငပိပုံနေရကနေလှမ်းချောင်းလိုက်တော့ဟာမြင်ရတဲ့မြင်ကွင်းကိုငပိအန်အားသိမ်သွားတယ်ဖိုးဖိုးသားဟုတ်တယ်လူစုဥဆောင်လာသူကဈေးဆရာဟန်ဆောင်လူလိန်လူလေဖိုးတာဦးပဲဖိုးတာဦး ਨੇ ပါလာသူတွေကိုကြည့်လိုက်တော့ဟာသွားပြီသွားပြီငပိန်လန့်သွားတယ်ဖိုးတာဦး ਨੇ အတူပါလာသူတွေကကြာကွင်းရရေတမြဖြန်ကြီးတို့ဖွဲ့ပဲဖြန်ကြီးဆိုတာဒီနယ်တဝိုက်မှာတော့နာမည်ကြီးရေချောင်းတမြပဲရေထဲသွားတဲ့ကုန်တင်လေတွေခရီးသည်လေတွေကိုဓမြတက်တက်တိုက်နေတဲ့တကယ်အကျန်းစားဓမြသူတပည့်အယူငနိုင်တို့မြက်ကန်းသန်းသေးတို့ဆိုတာတကယ်ထိမနိုင်သိမနိုင်ကောင်းနေအသာကြီးမရရင်ရေထဲပစ်ချလို့နာမည်ကြီးတာသူတို့ ਨੇ ထပ်ပါလာတာကလေလက်ပွားညီနောင်ဒီနှစ်ကောင်ကလမှုတန်းကနာမည်ကြီးလူမိုက်တယ်အရင်ကနွားခိုးချနေပြီးလူသတ်မှုနဲ့ဝရမ်းပြစ်ဖြစ်နေတာဂျန်နဲ့သုံးလေးယောက်ကတော့ငပိန်မသိဘူးဒါပေမဲ့ဒီအဖွဲ့နဲ့ပါလာတာဆိုတော့နေနေရရတော့မဖြစ်နိုင်ဘူး။အေးကတုံးငခတ်တော့ပါသေးဟ။ဒီဖွဲ့ကိုမြင်တော့ငပိန်ပြာတောက်သွားတယ်။ထွက်ပဲပြေးရမလား။ထိုင်မဲနေရမလားမသိဖြစ်နေမိတယ်။သူတို့အဖွဲ့ကတော့ငပိန်ကိုမမြင်ဘူး။စကားတပြောပြောနဲ့ငပိန်နာရောက်လာတယ်။ကဲဒီမှာခဏနာမယ်။ဖိုးတာဦးစကား။ဒါဟုတ်ဖြန်ကြီးရ။ဟာရွာရောက်ဆက်မသွားဘူးလား။စောသေးတယ်ဟ။ဒီချိန်ဆိုဖျားပွဲသွားကြတော့ရှိသေးတာ။ခဏနေလူကြီးတိတ်ပြီ။ဒါဆိုလေပြီးရောဗျာဖိုးတာတို့အဖွဲဝင်းစတဲ့ချတာလေငပိန်ရှိနေတဲ့တစ်ပင်ဟိုဘက်ချမ်းဒီဘက်ချမ်းကြီးငပိန်ခမဇောချွေးတွေပြန်လို့ဒါနဲ့နေပါဦးအိုးလေးအိုးကရွာသေးသေးလေးနဲ့မက်လောက်စရာချမ်းသာလို့လားကတုံးငခက်မေးတယ်ဖိုးတာရဲ့အာတက်တရောအတန်ကအိမ်တိုင်းရွှေဆိုတာအထုတ်လိုက်တကြီးပါကညောဆိုတာငွေထောင်ကြီးမျိုးကြက်တကောင်ကြက်ယုံနဲ့ပေးတာဗျာငါတို့ကဟိုကောင်တခိုးငပိန်ဝင်းရှုပ်လို့ပြေးမလွတ်ခဲ့တာ။လက်ထဲဖိုးလေးအိမ်ကဒေါင်းပြည့်ကြီးရပြီးမှကွာ။ငပိန်မင်းကိုတသက်မမိဘူး။သူ့နာမည်ကြတော့ငပိန်ခမညာဒူးပါတဆက်ဆက်တုံနေ။အခုနေမိသွားရင်တော့သူ့ဘဝမတွေးရဲစရာပဲ။အစိမ့်စိမ့်မွားမွားဖြစ်သွားနိုင်တယ်။ဒါနဲ့ပါကညောကဓာထူချမ်းဆို။ရောနိုင်စားနိုင်နေလို့လူမဲ့ဖြစ်နေတာပါကွာ။ဘာမှမဘူးနဲ့။ဒီလိုညာမျိုးရွာမှာပါကညောရောသူ့တပည့်
ဒါဖူးထရရွာမှာမရှိဘူးဘာလို့ဘာကညောင်းကမွေးရပါနှာဘူးဟာခုချိန်လောက်ဆိုမတီလေးတွေတွန်းတင်မှုဖိုးပြန်တောင်ကိုရောက်နေလောက်ပြီစိတ်ချရွာမှာလူကြီးလူအိုတွေပဲကြံမှာငါတို့အသားလေးအလုံးလုံးယုံမယ်အချိန်ခဏလေးပဲစောက်မင်းတို့သိန်းစုပေါက်စီရမယ်အားလုံးရဲ့အားတက်သရောတန်ကြားရတယ်တေးကြပြီဖိုးတာတို့ဖြန်ကြီးတို့လူစုအိုးလေးအိုးအနုချင်းဝင်စည်းတော်မယ်ဆိုတာရွာမှာလည်းအရွယ်ကောင်းအောင်ကြံတော့တာမဟုတ်ဘူးရဲ့ဖိုးပြန်တောင်တက်ကြမှာလေဒါဆိုဖိုးတာတို့အုပ်စုရွာအိုးအေးအေးဆေးဆေးဝင်းမှုယုံမယ်အိုးလေးအိုးကဘလောက်ချမ်းသာလဲငပိန်သိတာဗောဒါပေမဲ့ငပိန်ကတံမိုးကြည့်တာဘတော်မှမခူးအယောစားကြည့်လို့လေအင်းရှင်အနေနဲ့လည်းထိခိုက်နိုင်တယ်လို့မိသွားရင်လည်းသူ့အတွက်မလွယ်ဘူးအဲ့ဒီတော့ငပိန်ကလူတွေခွင့်လွတ်နိုင်တယ်လို့ပဲခိုးတာအခုဖိုးတာတို့လူစုကတော့ဒီလိုမဟုတ်ဘူးရွာကျွအောင်တံမိုးရှိတာအကုန်တုံ့မဲ့အပြင်အခန့်မသိရင်လူတော်သေးနိုင်နေပြီကိုကျွာသားတွေကလည်းဒီလိုနေမျိုးဖျားတက်တာလဝတ်လက်ဆံမဝတ်သွားကြဘူးလေပွဲဦးကလက်တရမ်းနဲ့ပွဲမှုတံမိုးကြီးတာတွေကြပျောက်မှဆိုလို့အလုံးကရွာအိမ်မှာခြံထားခဲ့ကြတာငပိန်ဇောကျွေးတွေပါပြန်တက်လာတယ်ဖိုးတာတို့အဖွဲကသူ့လိုမျိုးခိုးယူမဲ့ပုံမဟုတ်ဘူးအနုချမ်းစည်းသလိုဓမြတိုက်သလိုလှုပ်ပြမှာဒါဆိုပါကညောတို့မရှိရင်လူကြီးတွေရဲ့အသက်အန္တရာယ်စိုးရိမ်ရတယ်လေဖိုးတာတို့နဲ့ပါလာတာကလည်းလမ်းမညွန့်တွေကြီးပဲလေတွင်တွင်ငပိန်အိုးလေးအိုးအတွက်စိုးရိမ်စိတ်တွေဝင်လာတယ်သူကဒိုးကြသားဆိုပေမဲ့အိုးလေးအိုးကသူ့အတွက်ကျေးဇူးရှိတယ်လေသူခိုးသမျှခံနေရတဲ့ရွာနောက်ပြီးလှမင်းနဲ့သူနဲ့ကိုစုံတွေးခွင့်ပေးတဲ့ရွာလှမင်းကြောင့်တွေးပြီးတော့သူယင်ထိတ်ကနေဖြစ်သွားတယ်ဟုတ်သားလှမင်းနဲ့သူကဒီညခိုးပြေးကြတော့မှလေခဏနေဘိုးတော်တို့ထွက်သွားပြီလှမေရောက်လာရင်လှမေလက်ကိုဆွဲပြီးအားလုံးကိုမိထားပြီးထွက်ပြေးသွားယုံမယ်။ဘာမှမသိသလိုနဲ့အခြားတနေရာမှာသာသာရရအခြေချယုံ။ငပိန်ပြန်သားရွားတယ်။နေကွာသူ့ဟာသူဘာဖြစ်ဖြစ်ဆိုတဲ့အတွေးနဲ့တစ်ပင်ရောက်သူပြန်ဝင်နေလိုက်တယ်။အဲဒီမှာကြားလိုက်ရတဲ့အသင်ကသူတို့ဘလောက်ချမ်းသာချမ်းသာချမ်းသာသမျှမပေးလို့ကတော့ကျုပ်စော်လွတ်မှာနော်။ငပိန်ပြန်ပြီးတုံတက်သွားတယ်မြကန်းတန်ထီမြကန်းတန်ထီကအန်ဒီရဲ့အရှိဆုံးလူထဲမှာပါတယ်။နောက်ပြီးလက်ပွားညီနောင်ကလည်းလူသက်ဝရမ်းပြေးတယ်။ဒေမထူးနေမထူးကောင်နေ။ငပိန်အိုးလေးအိုးအတွက်ရင်မအေးနိုင်ဖြစ်သွားရတယ်။ဘာဆက်လုပ်လို့လုပ်အောင်မသိတော့ဘူး။စဉ်းစားစရာအချက်ကနှစ်ချက်ရှိလာတယ်။လာမီလက်ကိုဆွဲတနေတကြီးကိုမသိချင်အောင်ဆောင်ပြေးသွားမလား။ဒါမှမဟုတ်ရွာရဲ့အရေးမှုရွာပြန်ပြေးပြီးတည်င်းပေးမလား။ငပိန်ကောင်းခပ်ဖွားဖွားကုတ်လိုက်တယ်။နောက်တပြင်းကိုချပြီးခဏလေးတော့စောက်ပါလှမီရဲ့ကိုပိန်အချိန်မီပြန်လာခဲ့ပါမယ်။တိုးတိုးယူပြီးတုတ်ကနေထပြေးတယ်။ငပိန်တုတ်ကနေထပြေးတဲ့အချိန်ကျတော့ဖြန်ကြီးခေါင်းထောင်သွားတယ်။ဘာလဲဗျလူတယောက်ထပြေးသွားလား။အပြင်ဝေ့ကြည့်တော့လေဘာဟုတ်မှမတွေ့ရဘူး။တအားမောင်းနေရဘူး။ဘိုးသားဦးကသာဝေ့ကြည့်ပြီးတော့ကြောင့်ကလေးရှင်းကလေးနေမှာပါလူဆိုတလောက်မမြင်ဘူးငပိန်ပြေးတာများမှုန်လို့ပါကညောဘယ်မှာလဲငပိန်ဖူးပြန်တောင်ကြီးပြေးသွားရင်အတကုံချစ်អော်တယ်ပါကညောတွေ့သေးလားပါကညောငပိန်អော်တန်ကြတော့အားလုံးဝေးကြည့်ကြငပိန်ကတော့မရက်နိုင်ဘူးလူကဖုတ်လိုက်ဖုတ်လိုက်ဖြစ်ပြီးပါကညောပါကညောပဲမလေသူ့မိကိုတယောက်ကပါကညောအခုပဲဖိုးပြန်တောင်ပေါ်တက်သွားတာမြင်တာပဲဟင်းမပိမနာနိုင်တော့ဘူးပါကညောရှိရာဖိုးပြန်တောင်ပေါ်ပြန်ပြေးတက်ရတာပါကညောဖိုးပြန်တောင်တစ်လျှောက်မပိပါကညောကိုခေါ်တန်းစီညံသွားတယ်ပါကညောတော်မြင့်မြင့်ကိုရောက်မှဘယ်ကောင်လဲကွာငါနာမည်ဩခေါ်နေရဆိုတဲ့အတန်ကြားရတယ်မပိလည်းဝမ်းသာသွားပြီပါကညောကျုပ်ပါဗျငပိန်မပိန်လဲဆိုရောပါကညောမျိုးလုံးပြူရတယ်ဒီကောင်ဘာဒုက္ခပေးဦးမလဲဆိုတဲ့စိတ်နေပေါ့ဟင်ငပိန်မင်းဘာလုပ်အောင်လို့လဲကွာဟေးစကားမဆုံးသေးဘူးငပိန်ပါကညောရှိကိုရောက်လာတယ်လူကလည်းဟောဟဲလိုက်နေပြီအေးကောင်မင်းဘာဒုက္ခပေးဦးမလို့လဲမေးနေတာလေကွာငပိန်ပါကညောကိုလက်ကပြပြီးအမောဖြေရသေးတယ်အသက်ကိုကောင်းကောင်းရှူပြီးမှဒုက္ခပေးဦးမဟုတ်ဘူးဗျကျုပ်ဒုက္ခရောက်တော့မှာသူစကားကြောင့်ပါ
ါကညောမျက်လုံးပြူပါတယ်ဟင်ဘာဘာငါတို့ဘာဒုက္ခရောက်မှာလဲဒီမှာตายရနေရဦးငပင်ကသူ့ဘိုက်ကလေးသူနှိပ်ပြီးဒီလိုဦးဗျခမ ्या ဖိုးသားကိုတိတယ်မလားဖိုးသားကိုအတန်ကြာတော့ဘာကညောဒေါသထွက်သွားတယ်ဒါကြောင့်မောနေတဲ့ငပင်ုံကိုကဆွဲပြီးအေးကောင်မင်းဖိုးသားကိုနဲ့ပေါင်ပြီးဘာလဲအောင်မလို့လဲငါတဲ့ဆိုပြီးနရင်အုပ်ဖို့ပြင်တယ်ဒါဦးငပင်ကကျုပ်ပြောတာနားထောင်အောင်မြ။ဘာကညောငပိန်ုံကြည့်တယ်။ဒီကောင်ဘာမဟုတ်တာလုံးမလဲဆိုတဲ့အကြည့်။ငပိန်ကအလောတကြီးနဲ့ဖိုးသားုံနဲ့ကြာခွင်းရဖြန်ကြီးသိတယ်မို့လား။ဘာကညောမျက်မှောင်ကျုပ်သွားတယ်။ရေဓမြဖြန်ကြီးလား။ငပိန်ခေါင်းညိတ်ပြီးဟုတ်တယ်။အဲ့ဒီဖိုးသားုံနဲ့ဖြန်ကြီးတို့အဖွဲ့အိုးလေးအိုးအနုကျန်းစီဖို့ထွက်လာနေပြီ။အေးဘာကညောမျက်လုံးပြူးသွားပြန်တယ်။ပြီးမှအလောတကြီးနဲ့မင်းဘလို့သိလဲငပင်ကအမောဖြစ်ရင်ကျုပ်အခုပဲရေလွှဲကြီးမရောက်ခင်တောတန်းထဲမှာသူတို့တိုင်ပင်နေတာကြားခဲ့တယ်သူတို့အပြင်အယူငနိုင်မြက်ကန်းတန်းထေးလက်ပွားညီနောင်ကတုံးငက်ခက်လဲပါတယ်အာဘာကညောလန့်သွားတယ်ငပင်ပြောတာဒီနယ်တဝက်ကနမယ်ကြီးလူမိုက်တွေကြီးပဲတကယ်သာဆိုမချောင်းလောက်ဘူးဒါကြောင့်ပြပြတလဲနေပဲမင်းတကယ်ပြောတာလားကျုံနာနဲ့ဆက်ဆက်ကြားခဲ့တာပါဗျာတကယ်ပါဒီတော့မှဘာကညောငပိန်ဂုတ်ကိုလှုပ်ပြီးအေးဗိုလ်ဒီလူစုဟာငါတို့ရွာကိုဓမြတွေလာနေပြီတမန်ဝတ်တို့တီကောင်ကြီးမောင်ကြီးတို့ပါခေါ်ဦးဆိုင်ကြီးနဲ့ရွာကောင်းဘာတန်းအောင်အကြောင်းကြားအကြာကြီးမင်းနဲ့ကြိုတင်မဲပါဝင်ခေါ်ခဲ့မြ мян လောက်ဟာငပိန်မင်းမှလိုက်ခဲ့ဆိုပြီးရုပ်ရုပ်တဲတဲဖြစ်သွားတော့တယ်ညမောင်မိုက်နေလာပြညဆိုတော့ညတိန်နေဖုံးလို့ပေါ့မိုးပွဲလေးတောင်ကြာကျင်တယ်လို့ရေဖိုးသားုံနဲ့ရေဓမြဖြန်ကြီးတို့အဖွဲ့အိုးလေးအိုးရွာထဲမဝင်သေးပဲအမောင်လေးကချောင်းနေရွာလေးကတိတ်ဆိတ်နေရပဲမိအောင်ပြပြတော့မမြင်ရဘူးရေဖိုးသားုံကအာတက်တယောနဲ့တွေ့လာရေဖြန်ကြီးအားလုံးအငြိမ့်မယ်တယောက်မှမရှိကြဘူးဟင်းအပိုင်မဲဆိုပြီးဦးမြူးနေသေးတယ်ပြန်ကြီးကမယိုးမယွာဖြစ်ပြီကဲအပိုင်မဲဆိုလေအချိန်မီရွာထဲဝင်ကြမယ်ဗျာဖိုးသားကအားတက်တယောပဲကဲဝင်ကြမယ်ကွာဆိုပြီးရွာထဲကိုလှမ်းဝင်လာကြတယ်ရွာကလေအေးချမ်းတဲ့ရွာမှုစီယိုတွေဘာတွေရှိတာမဟုတ်ဘူးရဲ့အလွယ်တကူပဲဝင်လို့ရတာပေါ့ရွာလေနားလေရောက်ရောဖြက်ကနေလူကြီးတစ်ခုကိုတွေ့တယ်ကတုံးကခက်ကဖိုးသားကိုပခုံးလှမ်းပုတ်ပြီဖိုးသားကိုလူကြီးတွေ့ရနော်ဖိုးသားကလည်းအရှိကိုအသေးစားကြည့်ပြီးငါလည်းတွေ့လိုက်သလိုပဲဘသူလည်းမသိဘူးသူတို့စကားမဆုံးခင်မှာခုနသူတို့တွေ့တဲ့အရေးကမီးဖြတ်ကနေလင်းလာလမ်းလေမှာကအရှင်းကြီးအဲ့ဒီတယောက်ပဲမီးတို့တစ်ချောင်းနဲ့ရှိနေဖိုးသားတို့ဘွဲ့ခြေလမ်းတန့်သွားတယ်အမောင်ထဲမှာဆိုတော့ဘယ်သူဘယ်ဝါရဲလည်းမသေးခွဲဘူးဒါကြောင့်ပဲဖိုးသားကအဲ့ကောင်မင်းဘသူလဲကွာဟေးသူအမေကိုမိတို့ကင်ထားသူစီကရည်တန်တက်တက်ကြားရတယ်ပြီးမှဖုတာရေမိတ်ဆွေအောင်ကြီးကိုမမတ်မိတော့ဘူးလားငပိန်လေးငပိန်မငပိန်ဖုတာကိုနမေကိုလိုက်ရည်ရွတ်တယ်ပြန်ကြီးကဖုတာကိုပဲလှဲ့ပြီးငပိန်နဲ့ဒီကောင်ဘာကောင်လဲဖုတာကပြန်ကြီးပဲလှဲ့ပြီးအာဒီကောင်တခိုးပါတာမန်ညောင်ညတခိုးအစင်းနေတခိုးဖနတ်တခိုးဆိုပြီးပြောတယ်ပြီးတော့ငပိန်ပဲလှည့်ပြီးအေးကောင်ငပိန်မင်းကဘာလို့ရွာထဲရောက်နေရတာလဲကွာဟေးဖိုးသားကအမေကိုငပိန်ကပြုံးပြီးဖိုးသားတို့ရေလွှဲကြီးအကျော်တော်တန်းမှာဒီရွာကိုဓမြဝင်တိုက်ဖို့တိုင်ပင်နေတာကြားပြီးရွာကိုကာကွယ်ဖို့ပြန်လာတာဗောဗျာသူစကားကြတော့ဖိုးသားကိုမျက်နှာပြတ်သွားတယ်နောက်မှလူရှင်တော်များစကားကိုကြားလိုက်ရတယ်လို့ထားရည်ရင်ဘာနဲ့ဆုတ်ခုနေတဲ့တကူကဒီရွာကိုကာကွယ်မယ်ပေါ့လေငါဖြစ်ရီတောင်ရီမိသေးငါနဲ့ပါလာတာဘသူတွေလဲမင်းသိရလားနမဲကြာယုံနဲ့မင်းသိပါထွက်ကြသွားမယ်ဘုဒ္ဓအောင်နဲ့ပါလာသူအားလုံးခေါင်းမော့ရင်ကော့ကုန်တယ်ဒါဦးမပင်ရခေါင်းလေးတစ်ဆက်ဆက်ညှိမ့်ပြီးသိပါဗျာဟိုဗလာကြီးနဲ့ကရေဓမြဖြန်ကြီးအနောက်ကလက်ဘွားညီနောင်အယူငနိုင်
အကန့်အသတ်ထိကဒုံးငခက်ဟိုးအနောက်ကဘယ်သူမှတ်တယ်ဂျာဇန်ကျောင်းသားပဲမင်းငငယ်ရွယ်ရွယ်နဲ့ပျက်စီးနေပါလားကွာဟေးဂျန်နဲ့အကောင်လေးကဘလာဘလာဘလာငပိန်နမဲလေးရေရွတ်ပြတော့ဖိုးသားကိုမျက်မှောင်ကျုပ်သွားတယ်ပြီးတော့မှဒေါသတန်နဲ့အေးတလောက်တည်နေတာတော့မင်းကရွာကိုတယောက်တည်းကာကွယ်ခြင်းသေးတယ်ပေါ့လေဟုတ်လားဖိုးသားကိုစကားဟိုငပိန်ကပြုံးပြီကျုပ်တယောက်တည်းလို့ဘသူပြောတော့ဟောဒီမှာကြည့်ပါဦးငပိန်စကားဆုံးတာနဲ့မြီးရောင်နေတစ်ဖြက်ဖြက်လင်းလက်လာတိုင်ငနဲ့တိုင်ငနဲ့တယောက်ပြီးတယောက်ပေါ်လာတယ်ပေါ်လာတဲ့သူတွေကိုကြည့်ပြီးဖိုးသားတို့ဖွဲ့မျက်လုံးပြူးသွားတယ်ဟမ်ပါပါကညိုပါကညိုဟမ်ဒါဖိုးထေလက်ချမ်းပါသံဦးဆိုင်ဟေးတမန်ဝဟာအာသေးပြီသေးပြီတီတီတီကောင်းကြီးမောင်မပိန်ဘက်ကလူတွေမြင်တော့အလုံးချက်တွေသေးသွားတယ်ရေတမြဖြန်ရင်းဆိုဒီကောင်းကြီးမောင်မြင်တာနဲ့ဒူးပါခွေသွားတယ်ဘာကြောင့်လဲဆိုသူဒီနယ်တရိုးမှာဓမြတိုက်ဖို့မပြောနဲ့အလေအပတ်နေနဲ့မတော်တဆဝင်မိဒီကောင်းကြီးစီသွားကြော့ပြီးမှဒီကောင်းကြီးခွင့်ပြုမှဝင်ရတာလေရေဖြန်ကြီးကသူဟာသူရေထဲမှိုက်ရတာဒီကောင်းကြီးမောင်ကဟိုးငယ်ကလေးကကြောက်ရတာရေပြိုင်းအနောက်ဆုတ်ပြေးဖို့လှုပ်တယ်ဒါပေမဲ့သူတို့နောက်မှာကြံခဲ့တဲ့လူမိုက်ပေါက်ဆအကြာကြီးမဲကြိုတင်မဲတို့ညီကိုပြင်းရွာသုံးရွာလုံးကလူတွေကဒီကိုစုယုံပြီးရောက်နေကြတာ哦ရွာသုံးရွာလုံးကလူတွေကသူတို့ကိုဝိုင်းနှားပြီးပြီအားလုံးကငပိန်ဘက်ကပြောရရင်တခိုးတခိုးမှန်တည်ပြီးထောက်ခံတာတမိုင်းမှာဒီတစ်ချိန်မဲရှိဘူးလိမ့်မယ်ဗျနောက်ဘယ်တော့ခါမှရှိမယ်မထင်ဘူးဒီတခိုးကရွာကိုကာကွယ်တာလေကိုလေခိုးသည်ကာလဲကာကွယ်မပင်ဘသူကထောက်ခံခြင်းမလဲလေနော်အခုမပိမ့်ပတ်မှာရွာသားတွေရှိနေပြီလေကဲဘုဒ္ဓဘုအများမြင်တဲ့အတိုင်းပဲပါလာတဲ့လက်နဲ့တွေချပြီးအေးအေးဆေးဆေးအဖမ်းခံရင်ကောင်းမယ်ဗျချလွင်စကားတော့မဆုံးဘူးဒါပြစ်ချတန်ကြရတယ်ဘသူရှိမတော့ရေထဲမှာမင်းမှုနေပါတယ်ဆိုတဲ့ရေဖြန်ကြီးပေါ့သူ့စိတ်ထဲမှာတီကောင်ကြီးမောင်ကိုဒီလိုနေရာမှာတွေ့ရမယ်လို့မထင်ဘူးလေသူ့အပြုတ်မှုကြောင့်တပည့်ကျော်အယူငနိုင်နဲ့မြက်ကန်းတန်းထေးတို့မျက်လုံးပြူးသွားတယ်ပြီးတော့တအံ့တအိုးနေဟာရေဖြန်ကြီးဘာလုပ်တာလဲဗျဆိုတာ哦ရေဖြန်ကြီးကဒုံဒုံရင်ရင်နဲ့ဟေးไอ้กองนี่มะลุ่นเน่มะลุ่นเน่มะลุ่นยินตัดตาเมยีเพียงสกาโหโหเนี่ยวก็ไม่อยากอูมันแท้พี่อ้าตูอ่ะตูตีกองมะกะโลนกาเป้เป้ๆแก้กว่าฮ่าสุบิปี้ဝင်วะเลยตีกองนี่อ่ะหลุดတော့မหลุดပါဘူးဟိုဘက်ကปากะญ้อเนี่ยตะมั้นวะปี้ถั่วละดรจันปี้ဝင်ละเดမျက်กั้นตั้นที่မျက်หน้าโอ้ปากะญ้ออีตะหนောက်เนี่ยปี้ซောက်ไล่ดิขวาอ้าโหอ่ะดาวคุ้มมะกินไล่อูนักงานต้วยผาบีญีเปิ่นบ่ป่นเล้ตวาดเอะตะผัดมาแลอายุงะไนดาเนปี้ขุดดาโอตะมั้นวะละเนอตายาเผ่บีคงอุ๊กฉะไล่ฮ้องอีอายุงะไนอภิปูซู้วาดตะมั้นวะอาเนตัดผีไล่ดอตุขะมยามีหมยุบบีดาลีผิดตวาดบะบะเลบะผิดตวาดเลยอายุงะไนป่นเน่เด้ก๋องตะลุงอะบะลุงบะรวยเปียวยิงญิ่งจะตวาดดาวรองสိတ်แม่ไม่ရှိတယ်ဖိုးသားဟူကအိတ်တဲ့ရလက်သုံးတော်တမြောင်ဆွဲထုတ်ပြီးငပိမ့်စီပြေးွားတယ်ဒုက္ခပေးတဲ့ငပိမ့်သေးပြီယော့သူပြေးသွားပြီးငပိမ့်စီမရောက်ခင်လက်တကန်းလုံးဖိုးသားဟူရဲ့ခြေလန်းနေတုံငနေရက်သွားတယ်ဘာကြောင့်လဲဆိုတော့သူ့ရဲ့ဈီးကုံအောက်ဘက်ချမ်းမှာထောက်ထားတဲ့ဓာတ်တစ်ချောင်းကဘယ်အချိန်ကရောက်နေမှမသိလို့ပဲကြည့်လိုက်တော့တကြီးကတော့အရင်စောပုရှေ့ချေဦးကိုနောက်ချေဦးဆန့်ခန္ဓာကိုယ်ရှေ့ကိုင်းလက်တစ်ဖက်ကိုစံတန်းဓာတ်ကင်ချိန်ထားတာသိတ်ကိုတိကျပြီးမော်ဆန်လွန်းတယ်ဒါတော့ဗျောင်ကြီးပုကိုကြိုးပူထားသေးတာနော်အမေဗျောင်ကြီးပုမှလည်းဓာတ်သေးသေးလေးနဲ့ဘုဒ္ဓါ ਉ လန့်ပြီးနောက်ပြန်ရင်ဘိုင်းကနေလဲကြသွားတယ်ဘုဒ္ဓါ ਉ တကြီးကတော့အရင်စောပုမမြင်လိုက်ဘူးရိတ်ကနေဖြစ်တုံရက်လိုက်လို့ပဲနောက်မဟုတ်ရင်မြူတုံမီလူညွတ်တုံမီသူမမြင်မိပဲဆက်ပြေးရင်အတွဲလိုက်ပြက်ကြပြီပြမကတိကြတယ်ဒါတော့လက်လန်းမီရထိုးတာနော်ဂျန်နဲ့သူတွေဆိုလှုပ်တော့မလှုပ်ရဲတော့ဘာလာတဲ့ဓာရီမြေကြီးပေါ်ပုတ်ကနေပြစ်ချပြီးဒူးထောင်နေလိုက်ကြတယ်မလှုပ်လို့မဖြစ်ဘူးလေသူတို့ရုတ်ရုတ်လှုပ်ရင်
300ပေါင်အုပ်လို့စီစီညံ့ညံ့ကြီးနေမှာဒါကြောင့်အားလုံးပါလာတဲ့လက်နက်ချဒူးတုပ်ပြီးအဖမ်းခံလိုက်ရတော့တယ်အဲ့ဒီညဘာပြောကောင်းမလဲငပိန်ဆိုတာတရေကောင်းပေါ့ဘာကညောဆိုတာဝမ်းသာလွန်းလို့ငပိန်ကိုဖတ်ပြီးညှစ်တာဖြစ်ဖြစ်တောင်မြည်တယ်ဟိုအိမ်ကထမင်းခေါ်ကြွေးခြင်းဒီအိမ်ကလက်ဆောင်ပေးခြင်းနဲ့ငပိန်အတွက်တော့တကယ်ကဘာသက်ပဲဘုဒ္ဓဦးတို့အုပ်စုထိတ်တုံးထဲသူထက်ကျိုးချီသူတွေချီပြီးချိန်မှာငပိန်လူအုပ်ကြားပြေးထွက်လိုက်တယ်သူပြေးထွက်တာမျက်နှာနဲ့ရွာသားတွေကဟေးငပိန်ဘယ်သွားမလို့လဲပိန်ပိန်လေးဘယ်တော့ဟာထမင်းစားတော့ပါအောင်ငပိန်လေးမတော်ပါနဲ့အောင်လားစကားသမားဦးငပိန်ကနောက်ပြန်လှည့်ကြည့်ပြီးမတော်လို့မဖြစ်ဘူးဗျကျုံမသွားစရာရှိသေးတယ်ဂံမကုံရင်တော့ပြန်ဆောင်ကြမှာပေါ့ငပိန်အိုလီအိုရွာကပြေးထွက်လိုက်တယ်သူသွားမယ့်နေရာတိတယ်မဟုတ်လားရေလွေးမရောက်ခင်တော်တန်းလေးစီကိုပါဇာရေးဆရာအကြည်တော်ရဲ့တခိုးဆိုတဲ့ဝတ္ထုအပိုင်း18ကိုဒီနေရာမှာနေထိတန်ခွင့်ပြုပါ။နောက်လာမယ့်အပိုင်းတွေကိုဆက်လက်စောင့်မျှော်ရင်းနားဆင်ကြကြသူများအားလုံးပဲစိတ်ရှိချမ်းကိုမာတွေ့လို့အိတ်စီတန်လိုရာပြည့်ကြပါစေ။ကျွန်တော်ຫນွေလင်းဟံမှာအားလုံးကျေးဇူးတင်ပါတယ်။